အားလုံးမင်္ဂလာပါဒီမိုင်း channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ပေါ့နော်ဒီနေ့အားလုံးအကြောင်းအရာလေးတစ်ခု share လုပ်ပြီးသွားခြင်းနဲ့အဲ့ဒီအကြောင်းအရာလေးကတော့လက်ရှိမှာကျွန်မထိုင်းစာတင်နေတယ်အဲ့ဒီထဲကပေါ့နော်ဒီတော့မှ Edison ပြောသွားတဲ့အကြောင်းအရာလေးကိုတော်တော်လေးကိုသဘောကျလို့ကျွန်မပြန်ပြီးတော့အားလုံးကို share လုပ်ပြီးသွားခြင်းနဲ့ဖြစ်တယ်ပေါ့နော်ဟုတ်ကဲ့ကျွန်မပထမဆုံးအရင်ဖတ်ကြည့်လိုက်ပြီပေါ့နော်သူပြောထားတဲ့အကြောင်းအရာလေးကတော့ပေါ့နော်ကန် on anti ဆိုခေါ်မလို့คือပေါ့နော်กันยอนแพ้เหลววิธีที่สุดပေါ့နော်ในการที่จะทำให้มันสำเร็จได้นั้นก็คือกันลองมาอีกครั้งပေါ့နော်သူပြောသွားခြင်းတဲ့အကြောင်းအရာလေးကတော့กัน on anti ที่สุดของมนุษย์ပေါ့နော်အဲ့ဒါတော့လူသားတွေရဲ့ပေါ့နော်ဒီပေါ့နော်အကြီးမားဆုံးဖြစ်ပြီးတော့ပေါ့နော်ဒီအကြီးမားဆုံးဖြစ်ပြီးတော့ဒီအပြော့ညံ့ဆုံးတော့လောက်ကြကတော့အပြော့ညံ့ဆုံးလူသားတွေရဲ့အကြီးမားဆုံးဖြစ်ပြီးတော့ဒီအပြော့ညံ့ဆုံးတော့အရာကတော့คือပေါ့နော်ဒီกันยอนပဲအရှုံးပေးခြင်းဖြစ်တယ်ပေါ့နော်ပြီးတော့ပေါ့နော်ဝိธีที่สุดပေါ့နော်နိုင်ငံให้จะสำเร็จได้นั้นပေါ့နော်ပေါ့နော်အကောင်းဆုံးတော့နီးလန်အောင်မြင်ဖို့အကောင်းဆုံးတော့နီးလန်ကတော့ก็คือกันลองมาอีกครั้งနောက်ထပ်တစ်ကြိမ်ပြန်လည်ပြီးတော့စူးစမ်းခြင်းဖြစ်တယ်ဆိုတော့ပြပြထားတာဖြစ်တယ်ကျွန်တော်တို့ဒီစာသားလေးကိုတော်တော်လေးကိုသဘောကျပါတယ်။တော့မှ Edison ပြောထားတဲ့အကြောင်းအရာလေးထဲကပေါ့နော်ဒီပေါ့နော်လူသားတွေရဲ့ပေါ့နော်ဒီအကြီးမားဆုံးတော့ပေါ့နော်ဒီပြောညံ့ခြင်းကတော့ဒီအချုံပေးခြင်းဖြစ်တယ်ပြီးတော့ပေါ့နော်အကောင်းဆုံးတော့နီလာအောင်မြင်ဖို့အတွက်အကောင်းဆုံးတော့နီလာကတော့ကန်လောင်မိုက်ဤခန်းနောက်ထပ်တစ်ကြိမ်ပြန်လည်ပြီးတော့ပေါ့နော်ဒီစ조사ခြင်းဖြစ်တယ်နောက်ထပ်တစ်ကြိမ်ပြန်လည်ပြီးတော့လှုပ်ဆောင်ခြင်းဖြစ်တယ်ဆိုပြီးတော့ပြောပြထားတာဖြစ်တယ်ပေါ့နော်တော်တော်လေးကိုမိုက်တယ်ကျွန်တော်တို့တော်တော်လေးကိုသဘောကျပါတယ်ဟုတ်ကဲ့အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့အားလုံးလည်းပြန်လည်ပြီးတော့ဒီလိုကိုကအရင်တော့လုပ်ခဲ့တဲ့အကြောင်းအရာလေးမအောင်မြင်ခဲ့ဘူးဆိုရင်ပြန်လည်ပြီးတော့လုပ်ကြည့်ကြဖို့ပြန်ပြီးတော့စမ်းကြည့်ကြဖို့ကျွန်မအနေနဲ့အကြံပြုရင်းနဲ့ see you in the next video ပါရှင်